ိုက်ပွဲတွေပြင်းထန်နေတဲ့ KNP လွိုက်ကော်မြို့မှာရှိတဲ့ခရစ်တုဘုရင်ကက်တရစ်ခရစ်ယာန်ဘုရားကျောင်းဝင်းထဲကိုစစ်ကောင်စီတပ်သားတွေကဝင်ရောက်တပ်ဆွဲထားတယ်လို့လွိုက်ကော်ကက်တရစ်သာသနာပိုင်ဆရာတော်ဆဲဆိုဘရှွေကပြောပါတယ်။အဲ့ဒီဘုရားကျောင်းဝင်းထဲကိုစစ်ကောင်စီတပ်သားတွေကနိုဝင်ဘာလ28ရက်နေ့မှာအင်အား50လောက်နဲ့အတင်းအဓမ္မဝင်ရောက်တပ်ဆွဲခဲ့တယ်လို့ဆရာတော်ဆဲဆိုဘရှွေကထုတ်ပြန်ပြောဆိုထားပါတယ်။စကောက်စီတက်ကလွယ်ကော်မျိုးရှိခရစ်တုဘုရင်ဘုရားကျောင်းဝင်းထဲမှာတက်ဆွဲဖို့အတွက်၃ချိန်တန်တိုင်းဝင်ရောက်လာပြီးနောက်ဆုံးအချိန်မှာတော့လုံးဝပြန်မထွက်တော့ပဲတက်ဆွဲနေလိုက်တယ်လို့ဆိုပါတယ်။အခုလိုမျိုးဘုရားကျောင်းဝင်းထဲမှာစစ်တားတွေကတက်ဆွဲထားတာနဲ့ပတ်သက်ပြီးဆရာတော်နဲ့ဘုန်းတော်ကြီးတွေကသာသနာဝင်ဖြစ်တဲ့အတွက်တက်ဆွဲနေတိုင်းတာမျိုးမလုပ်ကြဖို့ဘုရားကျောင်းဝင်းထဲကထွက်သွားပေးဖို့တောင်းပန်ဖြောင်းဖြားခဲ့ပေမဲ့လည်းအတင်းအဓမ္မဝင်ရောက်တက်ဆွဲလိုက်ကြတာဖြစ်တယ်လို့ပြောပါတယ်။ဒီလိုဝင်ပြီးတတ်မဆွဲခင်ရှေ့ရက်ဖြစ်တဲ့နိုဝင်ဘာလ26ရက်နေ့တုန်းကလည်းဖျားကျောင်းဘက်ကလက်နက်ကြီးတွေနဲ့အစမပြတ်ပစ်ခတ်တာကြောင့်ဖျားကျောင်းဆောင်ငယ်တစ်ဆောင်ထိမှန်ပျက်စီးခဲ့ရတယ်လို့သိရပါတယ်။ဒါအပြင်ဆရာတော်နဲ့ဘုန်းတော်ကြီးတွေ sister တွေအပြင်ဈေးကူတမှုခံယူနေကြတဲ့ပြည်သူတွေစုစုပေါင်း82ယောက်ကလည်းအဲ့ဒီဖျားကျောင်းထဲဆက်နေဖို့လုံခြုံမှုမရှိတော့တာကြောင့်ဘေးလွတ်နိုင်မဲ့တခြားနေရာတွေကိုသိမ်းရှောင်နေကြရပါတယ်။စတေစတေစစ်စင်ရေးစတင်ခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကစပြီးမြို့နေပြည်သူတွေစုစုပေါင်း 1,300 လောက်အဲ့ဒီဖျားကျောင်းဝင်းထဲလာရောက်ခိုးလုံခဲ့ကြပေမဲ့တိုက်ပွဲတွေပြင်းထန်လာတဲ့နောက်ပိုင်းမှာတော့အားလုံးဘေးလွတ်ရာကိုအတီးတီးပြောင်းရွှေ့သွားကြတာဖြစ်ပါတယ်။